သုံးနှစ်ကြာပိတ်ထားတဲ့ထောင်ဝင်စာတွေ့ဆုံခွင့်ကိုပြန်လည်ခွင့်ပြုလိုက်ပေမဲ့ထောင်ရောက်မှအကျဉ်းသားနဲ့တွေ့ဆုံခွင့်မရတာနဲ့လူအများကြီးနဲ့တွေ့ဆုံရတာကြောင့်စကားကောင်းကောင်းပြောလို့မရတဲ့အခက်အခဲတွေရှိနေတယ်လို့နိုင်ငံအကျဉ်းသားမိသားစုဝင်တွေကပြောပါတယ်ဒီသတင်းကိုမင်းညိုကပေးပို့ထားတာပါရှင် လုံခြုံရေးတုံးနှစ်ကျော်ကာလကလေးကကိုဗစ်ရောဂါနဲ့စစ်တပ်အာဏာသိမ်းတဲ့နောက်ဆက်တွဲကြောင့်ပိတ်ထားတဲ့နိုင်ငံတော်ဝန်အချင်းထောင်တွေကထောင်ဝင်စာတူတွဲခွင့်ကိုအောက်တိုဘာလ24ရက်နေ့မှာစစ်ကောင်စီဘက်ကပြန်လည်ခွင့်ပြုလိုက်ပါတယ်။တွဲဆုံဝင်ရဖို့ထောက်ခံစာအသီးသီးယူလာခဲ့ဖို့နဲ့စီကံတတ်မှတ်ချက်စစ်တပ်ချက်ထုတ်ပြန်ထားပါတယ်။နိုင်ငံအချင်းသားမိသားစုဝင်အများစုကရဲစခန်းထ
တယ်အဆင်မပြေဘူးအဆင်မပြေဘူးဆိုတာကိုဗစ်ဆိုင်ရကလည်းခရီးသွားရင်တော့မလို့တော့ဆိုတာမရှိကြတော့ဘူးလေပျောက်ကြတာနဲ့ပါနဲ့ပေါ့နော်ဘယ်တော့လုံးလို့ရလဲမရဘူးလေဟိုလုံးမယ်ဆိုရင်လည်းပတ်ဆိုင်ကဘာတောင်းတော့ကုန်မယ်ဆိုလားအဲ့လိုဆိုတော့သူတို့မလုပ်ကြဘူးတော်တော်များများကိုမတွေ့ရဘူးအဲ့လိုမျိုးရဲစခန်းထောက်ခံစာတွေရောရက်ွက်ထောက်ခံစာတွေရောသူအချက်ငါးချက်မှာတစ်ခုလေးရောလို့တော့မရဘူးလေအဲ့နဲ့သူတို့မတွေ့တော့ဘူးလေမနခုကလည်းမပေးချင်တယ်မပေးဘူးဒီတိုင်းမထားလိုက်ပေါ့ပေးတယ်လို့ပါလို့လုံးလားဒီအကိုပြီတို့ဒီရဲစခန်းထောက်ခံစာတို့ကယူခိုင်းတဲ့ဥစ္စာဒီလိုလူတွေနဲ့ဘယ်လိုလူရဆက်သွယ်ရလဲဘယ်လိုလူရတွေ့ရလဲဆိုတာအထီးသူသိကျင်တဲ့သဘောထင်တယ်ကျွန်တော်တောင်ကူထောင်မှာလည်းတရက်ကိုမနေ့ပိုင်းကိုအကျဉ်းသား40ညနေပိုင်းကို40တွေ့ခွင့်ရတယ်လို့သိရပါဗျ။ကြာတာပရိနဲ့တောက်ကြနေမှာထောင်ချပြီးသားအကျဉ်းသားတွေမိသားစုနဲ့တွေ့ခွင့်ပေးထားပြီးအမှုရင်ဆိုင်နေရတဲ့သူတွေကိုတော့တနင်္လာနေ့အင်္ဂါနေ့တွေမှာတွေ့ခွင့်ပေးထားပါဗျ။ဆာဝက်ဆာရန်အတွက်ချက်တထောင်ပေးရတယ်လို့တောင်ကူထောင်ကိုသွားတွေ့သူတယောက်ကပြောပါဗျ။ကြာတာ40ညနေပိုင်း40ညနေပိုင်းကို20တွေ့ခွင့်ရတယ်လို့သိရပါဗျ။ဆာဝက်ဆာရန်အတွက်ချက်တထောင်ပေးရတယ်လို့တောင်ကူထောင်ကိုသွားတွေ့သူတယောက်ကပြောပါဗျ။ကြာတာ40ညနေပိုင်း40ညနေပိုင်းကို20တွေ့ခွင့်ရတယ်လို့တောင်ကူထောင်ကိုသွားတွေ့သူတယောက်ကပြောပါဗျ။ကြာတာ40ညနေပိုင်း40ညနေပိုင်းကို20တွေ့ခွင့်ရကအခုဝိစားကတော့အမေမူပြေလို့ပြန်မပေးတော့ဘူးပြန်ပေးမယ်ဆိုအောင်မရဘူးဘယ်တော့ကောအခုလည်းကျွန်တော်ကလည်းကင်မရာကြီးရောလာတွေ့နေလို့ရှိတာဟုတ်ပါတယ်ရှင်းလို့ပါတယ်မကောင်းဘူးဒီကိစ္စကဆက်ဆံဆိုင်မှာပေါ့ဒီမှာလည်းဒီရှိအမှုတွေ့ရဘူးလို့တော့တော့လာတွေ့နေတွေ့ရတာအရီထောင်မှာတော့ထောင်ဝင်စာတွေ့တဲ့နေရာကကျင်းပြီးတတုတ်ကို15ရောက်တွေ့ရကတန်စကားနှစ်ထပ်ကလည်းဝေးတာကြောင့်အလူရဲ့အော်ပြောနေရပါတယ်ဒါအပြင်CCTV တက်ဆင်ထားတာဝန်ထမ်းတွေကစောင့်ကြည့်တာလိုက်မှတ်တာတွေလုပ်နေတာကြောင့်စိတ်ချလက်ချဘာမှမပြောရဲကြဘူးလို့ဆိုပါတယ်။လုံးလုံးထုတ်တယ်လို့ပဲပေါ့ဟိုနည်းနည်းဝေးတယ်တန်စကားတခုထည့်သူ့ဘက်မှာနှစ်ထက်လောက်ကာထားတယ်။နှစ်ထက်လောက်ကာထားတယ်ကျွန်တော်ပြန်ရအောင်ပြောရတာပေါ့ပြန်ကြည့်ရတာတော့ဟုတ်။အဲ့ဒီအတွင်းထဲမှာပေါင်တော့လေသူ့မိလုံးမိပိုင်တော့လာပြီးထွင်းနေတယ်။တက်ကြတဲ့ချက်မကြတဲ့ချက်ဘာဖြစ်လို့လဲဆိုတော့လူတွေကလေတအုပ်စီတအုပ်စီတွင်းလာဆိုတော့စကားရောက်တော့အဲ့လိုမျိုးတွင်းလာဆိုပေါ့လေ။ဟုတ်။ဘာပေါ့တင်တော့အဲ့အနောင်လူစင်းတို့အကိုဗစ်ကပြားလို့ပါလို့တော့ဟိုလူရတယ်။ဒီလိုပြောဖို့ကြမလို့ပဲဆိုတော့အဲ့ငါအဆောင်မီလဲရှိတယ်ပြုတ်လို့အများနဲ့အော်ပြောရတဲ့အခါကျတော့တိတ်ပြီးတော့အဲ့အကြောင်းရင်းလေးကိုအခုမပြီးအချိန်ပြည့်သွားတဲ့အခါကျတော့သူကအော်ပြီးပေါ်တယ်အဲ့ဆန်ကထုတ်ပြလာ။တတိယပြည်ပါရက်ထားရလို့တော့ကြားတယ်အဲ့ဒီအောင်မရနိုင်နိုင်လို့ကြည့်ရပုံစံမျိုးပေါ့နော်အဲ့လိုပုံစံမျိုးလို့ကြားတယ်။နိုင်ငံရေးအခြေအနေကကျတော့တနေ့ကအင်္ဂါဘုံလုံးရုပ်လုံးခဲ့ဟာရင်းကျတော့ data base တော့ကြားတယ်။ဘယ်လိုမျိုးတွေလို့ပါလို့ကျတော့အဲ့တခြားအမှုတွေလည်းဘယ်လိုမျိုးဆိုကြရလဲဆိုတော့တရားကိုမိမိတက်တဲ့နှစ်ယောက်ခုလို့ပြီးရတယ်။ပေါင်းတဲ့ထောင်ကတော့ထောင်ဝင်စာတွေ့ခွင့်ပေးမယ်မပေးဘူးဆိုတော့ထောင်ကမိသားစုတွေကိုကြိုတင်အကြောင်းမကြားတာကြောင့်အော်တိုဘာလ24ရက်နေ့ကထောင်ဝင်စာလာတွေ့သူနှစ်ယောက်ပဲရှိတယ်လို့ပေါင်းတဲ့ထောင်ကလွတ်လာတဲ့နိုင်ငံရေးအကျဉ်းသားဟောင်းတယောက်ကပြောပါတယ်။ပေါင်းတဲ့ထောင်မှာထောင်ဝင်စာတွေ့ရမယ်ဆိုတဲ့သတင်းကထောင်ကပြောလို့သိတာမဟုတ်ဘဲနဲ့ဒီအင်တာနက်တို့ Facebook တို့ဖတ်ပြီးတော့မှသိရတာထောင်ဝင်နိုင်ငံကိုမေးတော့လဲသူတို့ကလည်းမသိဘူးပဲပြောတာ24ရက်နေ့ရတော့မိကလေးဆောင်ဘက်ကနှစ်ယောက်တွေ့ရတယ်လို့ပြောတယ်ဗျယောက်ျားလေးတွေကတော့မတွေ့ရသေးဘူးဘာဖြစ်လို့မတွေ့ရလဲတော့ကျွန်တော်လည်းမသိဘူးအဲ့ဒီလိုမျိုးပေါ့လေကျွန်တော်တို့ဒီထောင်အာလာပိုင်နေဘက်ကလည်းပြီးတော့အခုလိုမျိုးထောင်ဝင်သားတွေ့ခွင့်ရှိတယ်ဆိုတာကိုကြိုတင်ပြီးတော့အသိပေးထားတာမရှိတော့ဘက်ကလာတွေ့ရမဲ့လူတွေဘက်ကအခက်အခဲဖြစ်တာပေါ့သူတို့တွေကအိမ်မှာကိုဗစ်စီးကမ်းချက်တွေပါလေထောက်ခံစားတွေအိမ်နောက်လူစရာတွေအမျိုးမျိုးပေါ့ဗျာဟိုလာတွေ့မဲ့လူတွေခက်ခဲအောင်လို့သူတို့ဘက်ကနည်းမျိုးစုံနဲ့ကြက်ထားတော့တကယ်လို့မသိဘဲနဲ့လာတွေ့တဲ့လူကြတော့အာဟူအမပြည့်စုံဒီဟာမပြည့်စုံဆိုပြီးတော့ပြန်လှုပ်လို့ရှိရင်တစ်ခေါက်တစ်ခေါက်သွားလာလာအလုပ်ကိုင်းလဲကောင်းလာမဟုတ်ဘူးလမ်းစည်းတွေကတော်တော်ကြီးကိုထိတယ်ဘာမှသိခွင့်မရဘူးပြီးတော့ကျွန်တော်တို့ထပ်ပြီးကြားတာကအဲ့ဒီထောင်ထဲမှာလေဒီပေါက်တဲ့ထောင်မှာဆိုလို့ရှိရင်ဝင်းကြီးတွေလည်းရှိတယ်နောက်ကဝင်းကြီးရှိတယ်ပြီးသူလွတ်တော်အမတ်လို့သိရတယ်ဗျသူတို့တွေကတော့တွေ့ခွင့်မရဘူးလို့ပြောတယ်ထောင်ဝင်သားတွေ့ဆုံခွင့်ကိုဘယ်ထောင်တွေကခွင့်ပြုလိုက်ပြီးဆိုတော့ကတော့အချင်းဦးစည်းဌာနကတရားဝင်ထုတ်ပြန်တာမရှိပါဘူးသူတို့သတ်မှတ်ထားတဲ့အချက်၁၁ချက်ကိုလိုက်နာရပြီးပုံသဏ္ဍာန်၁၀မူရင်းမှတ်ပုံတင်မူရင်းတွေနဲ့မိသားစုဝင်၂ယောက်တွေ့ခွင့်ရပါတယ်။တခါတွေ့ဆုံရင်မိနစ်၂၀အထိသာခွင့်ပြုပြီး
တလောက်တစ်ချိန်သာတွေ့ခွင့်ပြုတယ်လို့သိရပါတယ်။သူတို့သတ်မှတ်ထားတဲ့ထောက်ခံစာတွေကိုဗစ်ဆေးထိုးပြီးကြောင်းလက်ပတ်တွေအတွက်လည်းငွေတောင်းနဲ့ချီပြီးပေးနေရတာတွေရှိနေတယ်လို့အိမ်တော်မူစရာမှာပါသူတွေပဲခွင့်ပြုထားတာကြောင့်မိသားစုလိုက်ထွက်ပြေးနေရတဲ့သူတွေအတွက်လည်းအခက်အခဲတွေဖြစ်နေတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက်ကနေသိရပါဗျာ။ကျွန်တော်မင်းညိုပါခင်ဗျာ။